ကျွန်တော်ဘယ်သွားမလဲဆိုတော့ Vancouver မြို့ရဲ့ tourist attraction တစ်ခုဖြစ်တဲ့ Granville Island ကိုသွားမလို့ကျွန်တော်ရထားကို Granville Station မှာဆင်းလိုက်တယ်ဒါ Granville Station ကဒက်လီကအရှိန်သူက Vancouver မြို့မှာအရှိဆုံးဒက်လီကသူကမြင်လဲမြင်တယ်တော်တော်လဲမတ်စောက်တယ်စီးနေရင်လည်းအောင်းကုန်ကြီးလိုက်ရင်ကိုခေါင်းမိုးကျင်သလိုလိုပါလိုလိုဖြစ်သွားတယ်ခုကျွန်တော် Granville Street ကိုထွက်လိုက်တယ်ဒါ Vancouver မြို့က electric bus ကားတွေပေါ့သူကဓာတ်ဆီနဲ့မောင်းတာမဟုတ်ဘူးအပေါ်ကမီးကြိုးတွေနဲ့တွေ့ပြီးတော့မောင်းတာဒီ Granville Street ကနေပြီးတော့ bus number 50ကိုစီးရင် Granville Island ကိုရောက်တယ် Granville Island က Vancouver downtown နဲ့တော်တော်နီးတယ် Island ဆိုလို့သူကတက်တက်ကျွန်းကြီးမဟုတ်ဘူးဟိုဘက်မှာမြင်နေရတဲ့တရားကြီးက Barra Bridge လို့ခေါ်တယ်ခဏနေသွားမယ် Granville Island ကအဲ့ဒီ Barra Bridge နားမှာရှိတာပေါ့နော်ဒီ bus ကGranville Island ရှိကိုတန်းရောက်တယ်ဒါတွေက bike sharing နေပေါ့စပိန်တွေကိုနာရီဘက်တနာရီ၅စီးလို့ရတယ်ပြီးရင်ကိုယ်နဲ့နီးတဲ့နေရာမှာရက်ခဲလို့ရတယ်ဝင်ဝင်ချင်း Granville Island ဆိုတဲ့ sign ကိုတွေ့ရလိမ့်မယ်ဒီလိုလာရင်လူတွေတော်တော်များများကဒီ sign နဲ့တပ်ပုံနေရကြတာပေါ့ဒီ Granville Island မှာဘာလုပ်လို့ရလဲဆိုတော့ခုမြင်နေရတဲ့အတိုင်း motor boat တွေငှားပြီးတော့စီးလို့ရတယ်ပြီးတော့ water bike ဆိုတဲ့ရေပေါ်မှာ Spain Sea ရဲ့လိုဟာမျိုးစီးလို့ရတယ်နောက်ပြီးတော့ဒီမှာဘာလုပ်လို့ရလဲဆိုတော့ whale watching သွားလို့ရတယ်ဒီကနေပြီးတော့ပင်လယ်ထဲထိသွားပြီးတော့ဝေလံငါးတွေသွားကြည့်တာပေါ့ဒီဝါယောင်တက်ကြီးကကလေးကစားစရာအရုပ်တွေရောင်းနေနေရဒီ Granville Island က tourist attraction တစ်ခုဖြစ်တဲ့အတွက်သူက souvenir ဆိုင်တွေများတယ်ပြီးတော့ပကြီကားတွေရုပ်ထုတွေရောင်းတဲ့ gallery တွေရှိတယ်နောက်ပြီးတော့ဒီမှာart နဲ့ပတ်သက်တဲ့ university တခုရှိတယ်။နောက်ပြီးတော့ theater တွေလည်းရှိတယ်။နောက်ပြီးတော့ဘာရှိသေးလဲဆိုတော့ public market ဆိုတဲ့ဈေးအကြီးကြီးရှိတယ်။ tip ပေးနေတာကဒီနေရာက tourist attraction တခုဖြစ်တဲ့အတွက်ပစ္စည်းတွေကဈေးကြီးတယ်။ဥပမာ souvenir တွေဆိုရင်ဒီမှာဝယ်ရင်ပိုဈေးကြီးတယ်။မြို့ထဲက guest town တာက souvenir ဆိုင်တွေမှာပိုဈေးပေါ်တယ်။ souvenir တွေမဟုတ်ဘူးဒီမှာအစားအသောက်တွေလည်းဈေးကြီးတယ်။ခဏနေသွားမယ် public market ဆိုတဲ့ဈေးမှာလည်းပစ္စည်းတွေကဈေးကြီးတယ်။တခါတလေအလဲလာလို့ဝယ်တဲ့ဈေးမျိုးပေါ့။ဟိုလိုနေတဲ့သူကဈေးဝယ်လို့ရအောင်တန်တဲ့ဈေးမျိုးတော့မဟုတ်ဘူး။ဒီ island ကတော်တော်နုပညာဆန်တယ်လို့ပြောရမှာပေါ့ခုမြင်နေရတဲ့အဆောက်အဦတွေကိုကြည့်လိုက်ရင်သူကရောင်စုံလေးတွေဆေးတုပ်ထားတာအဲ့တော့ဓာတ်ပုံရိုက်လို့အရန်ကောင်းတာပေါ့ပြီးတော့ဒီနေရာမှာက Instagram ဓာတ်ပုံရိုက်တဲ့နေရာအနေနဲ့တော်တော်နာမည်ကြီးတယ်ဓာတ်ပုံရိုက်ဆရာ background လှလှလေးတွေအများကြီးရှိတယ်ဒါကကျွန်တော်ခုနပြောတဲ့ Granville Island Public Market ညီမလို့ပြောရင်တော့ဈေးပေါ့နော်ဈေးထဲမဝင်ခင်ကျွန်တော်အပြင်ခဏအလန့်ရှောက်လိုက်အောင်မယ်ဒါခုနကျွန်တော်ပြောတဲ့ Barra Bridge ကို Granville Island နဲ့လမ်းမြင်ရတာပေါ့ဒီ Granville Island နဲ့ကြည့်မယ်ဆိုရင် downtown ကို view တော်ကောင်းတယ်။သူတိုက်မြင့်ကြီးတွေကြားထဲမှာရှိသလိုဖြစ်သွားတာပေါ့ဒါကကျွန်တော်ခုနဘတ်စကားစီးပြီးတော့ဖြတ်လာတဲ့တရားကြီးပါဒီ Granville Island ကိုကျွန်တော်လိုဘတ်စကားစီးပြီးတော့မလာခြင်းမူဆိုရင်ခုမြင်နေရတဲ့ motor boat တသေးလေးတွေစီးပြီးတော့လည်းလာလို့ရတယ်။အဲ့ motor boat လေးတွေကတစ်ခါစီးရင် $5 ပဲပေးရတယ်။ဒီ motor boat လေးတွေနဲ့မြို့ထဲကနေပြီးတော့ Granville Island ကိုခေါက်တုံးခေါက်ပြန်ပြေးဆွဲနေတာ။ပြီးတော့ဒီနေရာကစိတ်ကမ်းလို့ဖြစ်နေတော့သင်္ဘောအဝင်ထွက်တွေလည်းအများများတယ်။ဒီလိုလာပြီးဆိုရင်တစ်ခါလေစိတ်ပြေလက်ပြောက်လာပြီးတော့ရှုခင်းကြီးလို့ကောင်းတဲ့နေရာပေါ့။အရှိမမြင်နေရတဲ့ downtown view လည်းလာတယ်။သင်္ဘောတွေလည်းအများကြီးတွားလာနေကြတာ။ market ထဲကအစားအသောက်တွေဝယ်ပြီးတော့ဒီနေရာမှာထိုင်ပြီးတော့အစားအသောက်တွေနဲ့ဈေးခံပြီးတော့ရှုခင်းကြီးလို့ကောင်းတဲ့နေရာပေါ့ခဏနေမောင်းသွားပြီဆိုရင်ဒီပေါ်ကမီးရေထွန်းมาပေါ့ဒါကျွန်တော်ခရစ်စမတ်မတိုင်ငယ်ကလာထားတာအဲ့တော့ကျွန်တော်မီးထွန်းတာတွေမြင်ရဖို့အတွက်ကျွန်တော်မောင်းနေထိနေမယ်ခုကျွန်တော်ဈေးထဲကိုဝင်မယ်ကျွန်တော်လည်းအတူဈေးထဲကိုလိုက်ကြည့်ပါဒီဈေးထဲကိုဝင်ပြီးတော့ဒီ Granville Island ကနာမည်ကြီးအစားအသောက်တွေကိုဝယ်စားမယ်ဒီဈေးကဘာနဲ့သွားဆင်လဲဆိုတော့ Toronto က Saint Laurent Market နဲ့ဆင်တယ်ဒီဈေးက1988ခုနှစ်ကဖွင့်ခဲ့တာခုဆိုရင်တန်တန်းအားဖြင့်က140ကျော်လောက်ရှိပြီပေါ့ဒါကဒီကလူတွေအစားများတဲ့ Salmon 5တွေ Salmon 5တွေကိုသူကအမျိုးမျိုးလုပ်ထားတာအစိမ်းလည်းရှိတယ်ပြီးတော့ငချောက်လိုလမ်းထားတဲ့ဟာတွေလည်းရှိတယ်ကျွန်တော်ကတော့ညီမကြီးကငချောက်ပဲကြိုက်တယ် Salmon 5အပြင်တခြား Seafood တွေလည်းတော်တော်စုံတယ်သူကဝဲချင်းစရာကောင်းအောင်လက်လာလေးတွေခင်းထားတာပေါ့အဲ့တော့ဗီဒီယိုတို့ဓာတ်ပုံတို့ရိုက်လို့ရမ်းလာတယ်တခါလေဒီကဆိုင်ကြီးကအမီးကျွေးတာတွေရှိတယ်အဲ့တော့ကိုကမဝယ်ရင်တော့မှဆမ်းပြီးတော့မီးကြည့်လို့ရတာပေါ့အဓိကတော့အစားတောက်ရောင်းတဲ့ဆိုင်ကြီးပုံများတယ်ဒါကိုဗစ်ကာလာကြီးမို့လို့ဆိုင်တွေတိတ်မဆုံးပြီးတော့လာတဲ့လူတွေတိတ်မရှိဘူးပုံမှန်ဆိုရင်ဒီဈေးထဲမှာလူတွေအများကြီးပဲကိုကတိုးရစ်တွေလည်းမရှိတော့ကြတော့လူရှင်းတာပေါ့
ကျွန်တော်စားမဲ့ဆိုင်ကိုကျွန်တော်သိတယ်ဒါပေမဲ့ဗီဒီယိုထဲမှာအဆုံးပါသွားအောင်လို့ကျွန်တော်ဈေးတစ်ခုလုံးလှည့်ပတ်ပြီးတော့ရိုက်နေတာဒါကကျွန်တော်မကြိုက်တဲ့ပါမုံမမကျန်းကျန်းဘေကယ်ပေါ့တချို့တွေလည်းကြိုက်ကြပါတယ်ကျွန်တော်ကတော့မကြိုက်ဘူးဒီဟင်းသီးဟင်းရွက်ရောင်းတဲ့နေရာဆိုရင်တော်တော်လာတယ်ဟင်းသီးဟင်းရွက်တွေရောင်းဆုံးလက်လက်ဆက်ဆက်တွေဓာတ်ပုံတို့ဗီဒီယိုတို့ရရင်အရန်လာတာဒီမှာငရုချပွေကြီးတွေအကြီးပဲသူတို့တွေဘာတွေထက်ထောင်လဲတော့မသိဘူးဒီမှာသူ့ရဲ့အသီးရွက်တွေကိုခင်းထားတာတွေကတော်တော်ဆွဲဆောင်မှုရှိတာပေါ့အဲ့တော့လူတွေကဝယ်ခြင်းစိတ်ပေါက်တာပေါ့နော်ကျွန်တော်ကဒီဈေးကဟင်းသီးဟင်းရွက်တွေခင်းထားတာကိုသဘောကျလို့စိုင်းတဆိုင်ပြီးတဆိုင်လည်းပတ်ပြီးရိုက်နေတယ်မြန်မာပြည်ကဟင်းသီးဟင်းရွက်ရောင်းတဲ့သူတွေလည်းကိုဒေတာထွက်အသီးရွက်တွေကို promote လုပ်လို့ရအောင်ပေါ့နော်ဈေးထဲမှာအသားရောင်းတဲ့ဆိုင်ကြီးလည်းရှိတယ်အထူးသဖြင့်အသားကြောက်တွေလက်လက်ဆက်ဆက်အသားကြီးလည်းရှိတယ်နောက်ပြီးတော့ sausage တွေလည်းတော်တော်စုံတယ်အသားတွေကိုလည်းသူကလက်လာလေးတွေလီးပြီးတော့အတုံးလေးတွေတုံးပြီးတော့ခင်းထားတာပေါ့ဝယ်ခြင်းစိတ်ပေါအောင်ပေါ့နော်အပြင်ကဆိုင်နေတဲ့ရှင်တော့ဈေးနည်းနည်းပိုကြီးတာပေါ့ဒါပေမဲ့ရောက်တုံးရောက်ခိုက်ကြုံတုံးတစ်ခါတည်းဝယ်ခြင်းဝယ်သွားလို့ရတာပေါ့နော်အသားတွေကြီးရတာတော်တော်လေးလက်ဆက်တယ်ဝယ်ပြီးတော့ချက်ချင်းစရာလေးတွေပေါ့နော်ဒါတွေကတော့ cheese ပေါင်းစုံပေါ့ဒီကလူတွေရဲ့ကြိုက်ပေါ့ကျွန်တော်ကတော့ cheese တွေသိပ်နားမလဲကိုသီးတဲ့ cheese ဆိုလို့၃-၄မျိုးလောက်ပဲရှိတယ်ဒါကတော့ညီမလို့ပြောမယ်ဆိုရင်တော့အချင်ပေါင်းတွေပေါ့အသီးတွေကိုသူကအချင်တည့်ထားတဲ့ဟာတွေတော်တော်များများ all it တွေများတယ်အရသာကကျွန်တော်တို့ညီမတွေကြိုက်တဲ့အချင်ပေါင်းလို့ရတာမျိုးမဟုတ်ဘူးချင်းချင်းငငယ်ကြီးတွေထဲမှာ chocolate ဆိုင်တွေလည်းရှိတယ်ဒီက chocolate တွေကလက်ဆောင်ပေးလို့ကောင်းတဲ့ chocolate တွေကနေဒါအပြန်လက်ဆောင်ပေးခြင်းနဲ့ဆိုရင်ကနေဒါအလံပုံစံမျိုးလုပ်ထားတဲ့ချောကလက်တွေမုန်နေလက်ဆောင်ဝယ်သွားလို့ရတယ် Granville Island ရောက်ရင်စားကိုစားရမယ်မုန်ကိုပြောပါဆိုရင်ခုလူတွေဝယ်ဖို့တန်းစီပြီးစောင့်နေတဲ့လီဒိုနတ်ကိုစားကိုစားရမယ်တဲ့ကျွန်တော်လည်းလီဒိုနတ်ကိုစားခြင်းလို့တန်းစီခဲ့ပါတယ်ကျွန်တော်ကဒိုနတ်တွေကြိုက်တဲ့သူမျိုးမဟုတ်ဘူးဒါပေမဲ့ဒီဒိုနတ်ကပုံမှန်ဒိုနတ်နဲ့မတူသူကလက်လက်ဆက်ဆက်ကျွတ်ကျွတ်လေးကြော်ထားအကြသာဘယ်လိုလဲဆိုရင်ဒိုနတ်မကြဤကြခွေးမကြပေါ့ပြီးတော့တခြားဒိုနတ်တွေလိုအရင်ကြီးလည်းမချိုးဘူးဈေးကတော့နည်းနည်းလေးကြီးတယ်ဒါပေမဲ့တော်တော်စားလို့ကောင်းတယ်ဒီ Granville Island ကိုရောက်ပြီဆိုရင်ကျွန်တော်စားလေးရှိတာကခွက်လေးတွေနဲ့ထည့်ထားတဲ့ crunch chowder hot pie သူကစုအပူကိုအပေါ်ကနေ croissant လိုမုန်းနဲ့အုပ်ထားတာသူကတစ်ခွက်ကို $13 လောက်ပေးရတယ်ဈေးတော့နည်းနည်းလေးကြီးရတယ်ဒါပေမဲ့တော်တော်စားလို့ကောင်းတယ်ဒီ Granville Island လာရင်တော့အမြဲတမ်းစားဖြစ်တယ်အစားကြီးရသူဆိုတစ်ခွက်နဲ့မဝအောင်သူကနည်းနည်းလေးပဲပါတယ်စားတောက်တွေကိုဝယ်ပြီးတော့ market ထဲမှာလည်းထိုင်စားလို့ရတယ်ဒါပေမဲ့ကျွန်တော်ကရှာရှည်ပြီးတော့အပြင်မှာ view ကောင်းကောင်းကိုခံစားပြီးတော့စားမယ်ဆိုပြီးအပြင်ထွက်စားတာပေါ့အဲ့ဒါဘယ်လိုတွေဖြစ်သွားလဲဆိုတာကြည့်လိုက်ပါအောင်လီဒိုနဲ့လေးစားလိုက်ရအောင်နော်အဲ့ဒီဇင်ရောင်းနဲ့ကကျွန်တော်ရဲ့ဒိုနတ်တစ်ခုကိုခြီးသွားရုံမကအောင်ကျွန်တော်ရဲ့ဆုကိုကသူ့ရဲ့တောင်မန်နေနဲ့တိုက်သွားတာအဲ့တော့ဆုတွေလည်းအကုန်မြေကြီးအောင်မောက်ကြပုံလားအဲ့ဒါလက်ကျန်ဒိုနတ်တစ်ခုထပ်ပြီးပါမသွားအောင်လို့အမြန်စားခဲ့ရတယ်အဲ့ဒါကြောင့်မလို့ငှက်တွေကိုအစာမကျွေးပါနဲ့လို့ပြောတာလည်းကားပြောတာမဟုတ်ဘူးငှက်တွေကလူတွေရဲ့အစာတောက်တွေကိုစားပါများတော့သူတို့စားနေကြအစာတောက်တွေကိုမစားတတ်တော့ဘဲနဲ့လူတွေစီကအခုလိုလူစားတာမျိုးဖြစ်လာတာပေါ့နော်အခုအချိန်ကညနေ4နာရီလောက်ရှိပြီကျွန်တော်ကမောင်နေသေးစောင့်ပါဆိုတော့မမောင်ငယ်လေးကျွန်တော်ဒီ island တဝိုက်ကိုလမ်းပတ်လျှောက်မယ်အခုကဒီဇင်ဘာလစောင့်ရသည်ဆိုတော့နေဝင်လာစောတယ်ခဏနေ4နာရီခွဲလောက်ဆိုရင်မောင်းပြီThank you.
ီမှာရကန်းစင်တွေပြထားတယ်။ဒီနေရာကလမ်းကျိုလမ်းကြားလေးတွေအများများတယ်။အဲ့ဒီလမ်းကျိုလမ်းကြားလေးတွေမှာကိုပဲဆိုင်လေးတွေအများကြီးဖွင့်ထားတယ်။ကျွန်တော်တယောက်တည်းအေးဆေးလာတာဆိုတော့တလန်းဝင်တလန်းထွက်ရှောက်သွားခဲ့ပါတယ်။ခဏရပါအစီအစဉ်မှမရှိဘူးပေါ့။ရာသီဥတုကောင်းလို့ဘာမှထွေထူလို့ဆရာမရှိတာနဲ့ Granville Island ကိုလာပြီးတော့မုံစားတယ်ပြီးတော့ဘလော့ရိုက်တယ်ပေါ့။အဲ့ဒီချိန်တော့ COVID case တွေအရန်တက်တဲ့အချိန်ဆိုတော့တော်တော်ပြင်းမှုကောင်းတယ်။ Restriction တွေရှိလို့တယောက်နဲ့တယောက်အိမ်နေလဲသွားမလဲပြကြ။အပြင်မှာလဲစားတောက်ဆိုင်တွေကပိတ်ထားတော့ချိန်တွေ့ရတာတိတ်အဆင်မပြေဘူး။နိုင်ငံခြားမှာရောက်နေတဲ့သူတွေလည်းအိမ်ပြန်လို့မရ၊ကိုယ့်ရဲ့မိသားစုတွေကလည်းကိုယ်စီလာလို့မရ။တော်တော်လေးကိုဒုက္ခရောက်ခဲ့တာပေါ့နော်။ခုတော့ကနေဒါမှာပုံမှန်အတိုင်းလိုပြန်ဖြစ်နေပါပြီ။ခုနကကျွန်တော်သွားခဲ့တဲ့ public market ပါ။သူက9နာရီထိုးလို့ပိတ်သွားပြီ။ပုံမှန်ဆိုရင်တော့ည9နာရီအထိဖွင့်တယ်။အဲဒီတော့ကကိုဗစ်ကြောင့်မလို့9နာရီနဲ့ပိတ်သွားတာပေါ့။မပြန်ခင်ကျွန်တော်ဒီ island တစ်ခုလုံးမှာအလားဆင်ထားတဲ့ Christmas meal တွေကိုဗီဒီယိုရိုက်သွားအောင်မယ်။ခုချိန်ကညနေ6နာရီလောက်ရှိပြီ။ပြင်မာလဲတော်တော်မောင်းသွားပြီ။ Granville Island ထဲမှာလမ်းပတ်လျှောက်တာလဲနှံ့တလောက်ဖြစ်နေပြီဆိုတော့ကျွန်တော်အိမ်ပြန်တော့မယ်။ဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Vancouver မြို့ကိုရောက်ဖြစ်ခဲ့ရင်လဲဒီ Granville Island ကိုလာလဲပြီးတော့ခုနကျွန်တော်စားခဲ့တဲ့ Crunch Chowder Soup နဲ့ Lido Nut ကိုစားခဲ့ဖို့မမေ့နဲ့အောင်နော်။